is Radio Free Asia. The following program is in Burmese. Mingla ni neke ma she. လွတ်လပ်တဲ့အာရှတန်RFA ရဲ့2020ပြည့်နှစ်နိုဝင်ဘာလ3ရက်အင်္ဂါနေ့နေ့ခင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကနေတိုက်ရိုက်အသံလွှင့်နေပါပြီရှင်။ဒီမှာကခင်ခင်ဤပါရှင်ဒီနေ့မနေ့ခင်းထုတ်လွှင့်မဲ့အစီအစဉ်တွေထဲမှာ နိုင်ငံတော်ကြီးညွှန်ပြချက်မှုနဲ့ဖိုင်ဝန်ထောက်ခံထားရတဲ့ဥပဒေရတူရဲစခန်းမှာမနေ့ကလာရောက်ဖမ်းခံခဲ့တာဖားကြောင့်ပါလေကျိုးတင်မဲပေးတာတွေမှာစီကန်းတဲ့မြင်းကြီးတာတွေမဲမတမာမှုတွေရှိနေတဲ့ဆိုတဲ့အကြောင်းကိုရိုနာဗိုင်းရပ်စ်ကပ်ရောဂါကြောင့်နိုင်ငံ46နိုင်ငံကကျန်းမာရေးဝန်ထမ်းထောက်900ကျော်သေဆုံးခဲ့ရတယ်ဆိုတဲ့အကြောင်းနဲ့နေဆရာအီးမေးကဘာဆိုတဲ့အစီအစဉ်နဲ့အတူ
When I'm the epit, the net Georgia, Trappy, Ding Shao Nere, Umira Duha, Autoba, Niani, Miniga, Yangon Dine, the Gomu Nega, No Banke, and Yeskama, Layak Pan Kangabare, Yukawe, Jimbabu, Nayata, Lurore, Che, Akulu, Layak Pan Kanaha, Nanga Ye, Ya, Yue Jessi, Nine, Lulila, Durea, Donta Jabare, Arafi Wainoda, Gojiga, Dimbia Bimavashe. We am the pinna, the net Georgia, Trappy, Ding Shao Nere, Uira Duha, Autoba, Nianiga. Yangon dined the commune and now banking and yes camera, lay out a pankangare. Nangano a genio jessim who boma, the anaceli gajine, power and took cantare, uida duha, yes camera, a pamakangin, but yangon mune, gabae gomiga, Nangano, danga mahanayaga, mahana, boho yomale, siaro re, oara canibu, josagari me, mahana siaro riga, lemakangabau. Mahana, boho yom yachima, uida duga, a mutae dejua, lushadurine, twissumbi. A mutual democracy, a project party, a soyan and patalu, we ban book at the Zagaloni, don't know Minjagare. Uira Duga, no Malashiani, Natown say, Wake up Wema, a mule, bada, Tadanago, Sonshome, a poesine, Gozalego, May people, yes, come, Laya, or Pankajima, May Mare. Why the mule? What's up, party? A mule, you are. I told him. Uiraduha, Nangano Jigari Bomo Pomia Zagalone, Tonon Piosurane, Nangano Teayene, Ocho Yi, Sare Ganariga, Tawan Shizuri Bo, Achino Pia on Piosura Riyang, and now Bankayang, Dudia Ocho Yemu Usaminga, Nangano Achino Piasimu Boma, Tianaseli Kajine, a Ye you Bebu, Kiang Tiayuma, Natamsa Gogune, Melana Sashianiga, Utai Shoutage Rapipare. Uiradugu, Pansi Daha, Tazanago Tongara Pidelu, Dine, now Bankayang, Yes Kango Jolare. Mutai Sierra de Vapide Uba Mokaga May Mare. We got the blood by the Gelube. Mimi don't know if maybe a kama. Hogam, yep, another good chimyang me. A muba, another good chimyang me. A pet a fee. A little amalone, digata, yuce valu. Fiadagonarum, a biolo, eh? The Punyoga, Yene, Fiada, we got the panka and a bada vida. Punyo, yapa, fame a goma. Do a dra fame a gona, a muba, lazana, a ဖိတ်မကောင်းညင်းတာလည်းဖြစ်တာပါဥိရာသူကအစိုးရအပြောင်းလဲရှိကောင်းရှိနေတာကြောင့်တနည်းကျော်အကြမ်းအမှုကိုလာရောက်ဖြစ်ရှင်းတာလို့အမျိုးသားရေးတက်ကြွလှူရှားသူဦးဝင်းကိုကိုလက်ကပြောပါတယ်။မှာကြားတဲ့ချက်ကတော့ဆရာတော်ဒီကနေ့ရောက်ရှိလာခြင်းဟာအစိုးရကဒီဆက်ဆူထားတဲ့ပုံမှန်တရားနဲ့ဆက်လေးကာကြီးကအမှုမြောက်ခြင်းမမြောက်ခြင်းကတော့တရားရုံးရဲ့အဆုံးဖြတ်ပုံမှန်မူတည်ပါလိမ့်မယ်။ဆက
ဒီနေ့သူလာရောက်ဖြည့်ရှင်းတယ်အရင်ကဘာဖြစ်လာမဖြည့်ရှင်းလဲဆိုတော့ဓမ္မဆက်ကိုခေါ်ရဲဟောက်သူပြန်ထွက်လာခေါ်လို့ရှိရင်ဆရာတော်ဒီတန်ခါနိုင်ကဆရာတော်များသူ့ကိုခေါ်လို့ရှိရင်သူလာပါမယ်လို့သူပြောတယ်ဒီနေ့ဒီခေါ်လို့ခေါ်လို့နဲ့မခေါ်ဘူးသူနှစ်ထောင်20ရွေးကောက်ပွဲရကလည်းပဲအဲနေလာပြီရွေးကောက်ပွဲပြီးတဲ့အခါမှာအစိုးရအပြောင်းလဲနေပါလိမ့်မယ်ရှိနေရှိလာမယ်ဆရာတော
Yare, Uiradu, a good liar of Panganaha, Nangaya, show tree on Loda Velu, a muta democracy, a pojo, NRD, Boho Pianjaya, put a triumu, Munya on Shenga Tonda Bare. You Kalama, La Bido Pankan, Uma,
ရည်ရကြတော့ရှိမှလို့ကျွန်တော်ထင်ပါတယ်အဲ့ရည်ရကလည်းကျွန်တော်မြင်လာတော့တကယ်ကောင်းတဲ့ရည်ရကျလာဆိုတဲ့ရည်ရကလာဆိုတဲ့အဲ့လိုသူ့ရဲ့လှုပ်ဆောင်ခြင်းနဲ့သူ့စကားတွေကြည့်ပြီးတော့ကျွန်တော်ကြက်ဖြတ်အောင်ဖြစ်ပါတယ်ဒီလောကရဲ့ကောင်းဘက်ကိုကျွန်တော်မမြင်ဘူးဒါပို့ပြီးတော့ရှုပ်ထွေးအောင်သင်္ကြန်လာပြီးတော့ဒီကောက်ပွဲမှာရှုပ်ထွေးအောင်လာပြီးတော့လုပ်တယ်လို့ကျွန
ဟိုကတည်းကသူနဲ့ပတ်သက်တဲ့သူရဲ့နောက်ခံသမိုင်းကြောင်းတွေလည်းသူရဲ့လှုပ်ဆောင်ချက်တွေပေါ်ချူဆန်ပြီးတော့ဒီလိုအချိန်ရောမှာလာပြီးတော့ဖန်ခံနေဆိုတဲ့အချက်ရာနိုင်ငံရေးရတဲ့စိုးတစ်ခုညာတပ်သက်မှုရှိတယ်လေမလားထူးခြားမှုရှိတယ်လေမလားဆိုတဲ့စိတ်မတော်မတန့်ဖြစ်မှုပဲအဲ့တော့ဘာဖြစ်ဖြစ်လဲဒါထူးခြားဖြစ်စရာလည်းနိုင်ငံရေးနဲ့အနည်းငယ်ຫນွေမယ်လို့ကျွန်တော်ယူဆတယ
ကျွန်တော်တို့အတွက်စိုးရိမ်ရတဲ့အခြေအနေပဲလို့သုံးသပ်ပါတယ်။ယူကောက်ပွဲအတွက်ကျွန်တော်တို့စိတ်ပူပါတယ်။ဒါယူကောက်ပွဲကနီးမှဒါမျိုးရုပ်ရည်ညွှန်လာတယ်ဆိုတဲ့ကိစ္စကဒီမှာဒီယူကောက်ပွဲနဲ့အတွက်ကိုအားကျန်တာတစ်ခုရှိပုံရတယ်။ဒါမို့ရှိရင်ယူကောက်ပွဲအပြီးဖြစ်လာနိုင်ရည်ရှိတယ်။ကိစ္စဒီပုံမှာလည်းတရားမှုရှိနိုင်ရည်ရှိတယ်။ဥပဒေတို့လာရောက်အဖမ်းခံတာနဲ့ပတ်သက်
ပါတော့ကျွန်တော်တို့ဒါကတူအောင်လောက်ကြမှုဘာညာဒီလိုတွက်နေတာမျိုးတွေရှိပါတယ်ကျွန်တော်ကတော့မထင်ပါဘူးဗျရက်စကမှာလာရောက်ဝင်ရံခဲ့တဲ့အမျိုးသားရေးတက်ကြွလှုပ်ရှားသူကိုတက်မျိုးဝင်းကဥရာသူအခုလို့ဖန်ခံတာဟာရွက်ကောက်ပွဲနဲ့ပတ်သက်မှုမရှိပဲရှိနေတဲ့အမှုကိုလာရောက်ဖြစ်ရှင်းတာလို့ပြောပါတယ်ခဏပြောချင်တယ်ဆိုတော့ဒီပြစ်မှုတစ်ခုရှိနေလို့ရှင်ရှင်းလိုက်တာကောင်းတယ်ရွက်က
ဟုတ်လို့ရပါလေဟောဒီမှာဘာလို့ဒီအစိုးရလာပြီးတော့ဟိုဖြည့်ရှင်းစရာလုပ်လို့လဲဥယရာသူကိုတိတ်ခါမချမင်းနဲ့လူဝေလဲလိုက်ပြီလို့အမျိုးသားရေးဆရာတော်တစ်ပါးဖြစ်တဲ့ဥကေတရာကမိတ်ပါတယ်တို့မနေ့ဖန်နောက်ပိုင်းခရင်တရားရုံးမှာရုံးတင်မှာဖြစ်ပါတယ်နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်တရား၂၄ကြာကြီးဟာပြည့်မှုထင်ရှားခဲ့ရင်အမြင့်ဆုံးထောင်ဒဏ်တသက်တကြုံအထိချနိုင်တဲ့အ
Urego, Jotin Me, Peguin, Pubi, Mel Madre, Kaukanya, Ureniama, Sikan, Minimia Mure, Mematama Murene, Mel Matere, Sae, Melon Mu, Sare, a chainy rape of Nivare, now Sontiare, a chainy chone, Padiji, Nakuye, the Bora Regoro, Arafi Weno, the Ukimansoga, Timpia Tavare. Leshi Jotime Yayunia ma Piatana de Cugaro, Eddie Mele Matere sa Edui, Binepeca, Puini, Data Pipare, Insemune Yoga Work Commission Okra Ujo Lingaro, Agulo Jotime Yayubo Mulaga Assisim Shigabe, Covid 19 Pipuamu Polare Adwe, Bigade Lagama Sizengara Pide, Dajon Disa Edugo, Soya Ponedega, a Yebo, Yahne Kayareka, a Ye Edugo, Messesin and Gabulu Piovare, Diamela Dikesago Duro Commission Wenandiga. Matamamu Mapia, some yet been it at Lule to go, Piovare. The Melaman is I go to go on Lusupiro, they won't take a jarro, the two Messanachinia, Tangadu, Ayago, Commission Jula Biroma, Commissioma, Adida Rishima, the Apian Pibido, Coca Biroma, General, the Commissima, Tatare, the Lolotare, Saiteu, Piantilare. Dabin Yoko was I attend Nanwe, a chain loose on your cadet at Dre. Join Jen Dija Mu Anajed with Shigare. Ubama, Yakwet Hego, Jutime, Yubo Tajareka, Tokat Hare Mebongo, Yumatoa Midamu, Pietelule, Ujolinga, Piobare, Kamia. Yai Mebunigu, Yakwet Levido, Tere Kajaro, Proba, Yotare, Mebuata, Commissionum Tagere, the Yakwet Lera Ujaro, the Plasti June, Chibi, Torebono, Nadua Jaro, Eri Melamadigu, to a side at the Tebiro, Saijide Utare. Chima, the two commission, they decide the revo, the Melamatu, Chimishigatron, Melamatigube, Mesa National Tebu, Tayak Terrible. Tama, the Malumudiosu, Yanguma, they don't wear terrible. Diludo, Mudaludo, Candida Isoto, Mesa Nasia, the Melamapo, the Dutue, Tubido, Saint Peter, Sagatelle, Vida Caro, Diludo, and to tell the Melamaga, Mudaludo, my invitation. Jotin Mary, Leshi Kaukaniama, Yaudi Dime, Pathemune, Yango Dine Legumune. Monbine Pau Mune to Male, to say don't do, don't be moody, she get a low. My quay dine Pau Mune Male,
ရက်ွက်ကြေးပြရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တွေကမတမာမှုတွေရှိခဲ့တယ်လို့သတင်းထွက်ပါတယ်ခင်ဗျာ NLD ပြန်ကြားရေးအဖွဲ့အတွင်းမှစာရေးဆရာမုံရအောင်ရှင်ကမေဘေဘူးနမူနာပြပို့ပြီးတဲ့စိတ်တုံးတွေကိုယူလာပြီးတော့သူတို့ရိုက်ကြတယ်လို့ပြောတယ်အဓိကအခုပြဿနာဖြစ်နေတာကတော့အဲစိတ်တုံးအတုပြဿနာပဲဒါကော်မရှင်ရဲ့စီမံခန့်ခွဲမှုအားနည်းချက်လို့ပဲကျွန်တော်တို့အဲ့လိုပဲမြင်ပါတယ် USDB ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကတော့လက်ရှိမှာကြိုတင်မဲ့ကိစ္စအတွက်သူတို့ပါတီအပေါ်အပြစ်တင်မှုတွေကိုညှင်းဆိုပါတယ်ရွေးကောက်ပွဲကော်မရှင်မှသာတာဝန်ရှိတယ်လို့သူကပြောပါတယ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ငကိုကလေးကကျွန်တော်တို့ပါတီအပါဝင်နိုင်ငံရေးပါတီအများစုတော့ကနိုင်ငံရေးလိလတုံးသက်သူတွေကစိုးရိမ်မှုတွေရှိတယ်အတူတူဖြင့် UEC ရဲ့ကျူတင်စစ်ဆေးရှင်မှဆောင်ရွက်မှုအားနည်းချက်တွေအရတော့ပေါ်လာတယ်ဒီရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့ကတော်တော်မေးခွန်းထားမဲ့အခြေအနေဖြစ်တယ်အခုဒီနေ့ရက်၃ရက်အတွင်း UEC ကိုကန့်ကွက်စာနေ့တိုင်းကိုတုံးလေးဆောင်တင်နေရတဲ့ဘဝရောက်နေဒီခံမျိုးပါတီကဘာမှမလုပ်ရသေးဘူးကျူတင်စစ်ဆေးမှုတွေကဆက်ပြီးတော့လော်ဘီတွေကလုပ်နေပြီဒါကြီးလုံးဝမဟုတ
조사 개비매 세트에 미야게 봐우 크냐 Okay, Mansu, Timbia Gerabashe, Lunate Asha, the RFA, Sellet, than Winibare. Kaba, dear, Gosanga, Nangenema, Lisa Linanga, Jare, Cheletuja, Coronavirus Kayoga, Ne, Tuna, Pu, Tangaya, Temine, the Songarello, Nangaga, Tuna, Pumia, Gansia, Piochare, Jaune, Autoba, Sakoyagani, Nesangayani, Dream, Yamaninga, Taune, Shit Downe, Shit Down Asha Ditama, Coronavirus Kusamu, no, Tutiam Yam Yazo Singo Yashide Jow, Goyega Mimonga, Timbia Biba Machine. COVID 19 Kayoga Jow, Yamaningama, Maniga Lunasa Leo Tamanti Song Eretwa, they saw Nususu Bound, Town Nayashan and Nayash Shitwa Bilu, Jamaine Agaza Winitanaga, the Rentopia Mare. They saw Nedurema, Yoga can she do, Nasa Deo Pawan Mare. A debut Luna de Ga, Town Nayan in Niao Shidwabi Pitetwa, Virus Gusa Kayan to Susubong, Nadon Lidon, Chowyane Kona Ushidwabi, Jakai Minema Manigati, Pinet Kulon Corona Virus Gusa Kayan to Natown Shia Chowsa Donyao Shidelu, Rakhine COVID 19 wet Sanji Epwe Lumukuyama Pop Yabare, Down Ashane Shi Asha de Darema, Three Linganangama COVID 19, Yoga Chibwa Munon, Lizard Nayang and None, Nyazon Pinepi, Nemanangan Nessa Chow Yang and None. Dudia line yellow popiavare, Nibon hanging on Nesajare no, Indonesia hanging on Shiyang I know, India hanging among Ayang I know, Dula elu, Tasayaning and Niga, the Limpi Bure Jam Popiatavare, Gabato Hamaro, Gusa Kayadu, Liza Chow Danjo, they saw new, the Dan Nadango Shidwari Pipare, Dika Yoga Sapsikrega, COVID 19 at Patate, Sawyan Shawyan Nigo, Champini, WHO, Chike, Tadru and Hanunga, Tu Majare Tain Letu Linare and Nine. Tuha COVID 19 Kusa Khan to Tiaune, Tidu Mediatra, Tuha to Quezan Nitami, Quarantine Winnie Rezao, Taning Ninjaga, Tritagani Yita Gabare. Pite Nangamaro, Dila Nganigani Sapi, Lockdown Chapi, Adwala Alon, Paitar Mapchetra, Landa Mulema, Sewe Durine, Tumia Pianivare. Machima Pi, Tons on Pisiri, Yaune Sainigalu, Sainui Alon, the Rinliver Paitar Melu, Winjo Boris Josenga, Saniniga, Mato Tabare. Pite Dong Mena Wilenha. Dine Ibrela Guyagani, Satawia Adwin, the Rindabaja, Pimbane Esadu Pietaretwa, Gurna Varez Gusa Cantara, Pinainelu, the Rindu Portrani Gavare, Camido, Enshimena Charles Garo, Maslama, Varez Gusa Canabi, Guarantine Winner, the Ringu, the Yawentopia Gavare, Akulu Miro, Varez Gusa Canet, the Rintola Bidenau, Payma Elizabeth, Gianro Philip Mindaruha, No Form Yumashide, Govansa Ingani, Landa Muga Winsa Nanogu, Maniga Biana Gavare. Kuche Maro, Gabaduama, Gurna Varezo, Tuna Butanga, Damane, de Sondavilu, Nanganaga, Tuna Bumia, Gansiga Piovare, Gansiga Yatare Sayinha, the Gay Guanones, Yem Hokule Suare, Etangaro, Gaban Nangamount, Tia Guza Nangama, Liza Lining and Telaguwe, Suzon Nangi, Drapitelu, Pioja Tavare, Gabama, Gurna Yoga Chibwa, do Alone Sayaga Noha, Jamai Lutari Pitelu, Tiavarekmea. Kabatanwaga, coronavirus, now so chinirigo, Koyegam Yam Mountain Biagerava, a good celebi, two jarred the dinner to go disappear mission.
ช่วยกับเวด้วยสนามแม่จุดเดียวแม่เป็นสมาอันนี้ป้าเวียรีพิเคเร่ข้อกูขยายเป้าหมายเนี่ยเนี่ยเสียจะจูมอยู่ในเรื่องปีดูเรียแม่สนามเรื่องมาส่งช่วยอ่างสนามแม่เปลี่ยนเป็นเงินพิวเมลูมาคุยได้กับมิชิโอกะทาอุกิมามิงาอาร์เอฟเอฟบอกว่าเลยโนบิมานสักกูยันนี่ก็เป้าหมายเนี่ยจุดเดียวใจว่ามาแต่ชาวเสียจอดแต่จีดูเรียจุดเดียวแม่เล่มมาด้วยอ่ะพอยัดเจี๊ยกับมิชิงาไม่ยอมตาบิลูเดลูอันนี้ป้ามูรีพิเคเดลูน้าวยัดด้วยมาเลย
ပြုလုပ်ခဲ့တယ်လို့ဆိုပါတယ်။မကျင်းတတ်မှုတွေဖြစ်ပွားခဲ့တဲ့ဆန္ဒမဲလက်မှတ်တွေကိုအသုံးမပြုတော့တဲ့ပျက်စီးမဲဖြစ်သတ်မှတ်ပြီးအဲ့ဒီမဲဆန္ဒရှင်တွေအခွင့်အရေးမဆုံးရှုံးရအောင်ဆန္ဒမဲပြန်ပေးခွင့်ပြုတာလို့တိုင်းကော်မရှင်ဥက္ကဋ္ဌကပြောပါတယ်။ပေါင်းမျိုးနဲ့ကျွန်းရင်းကြေးပါကမဲလက်မှတ်မှားယွင်းသူစုစုပေါင်း 150 တပ်ပေမဲ့ရိုဟင်ဂျာတွေကိုအသားအရောင်လူမျိုးနဲ့ကိုးကွယ်ရဘာသာပေါ်ခြေခံပြီးမဲပေးခွင့်ငင်းဆန်နေသမျှတော့အဲ့လိုဖြစ်လာမှာမဟုတ်ဘူးလို့တွန်အန်ဒရူးစ်ကပြောပါတယ်။မြန်မာတက်မတော်အနေနဲ့လည်းဗြိတိရှ်ကိုလိုနီတွေထောင်ရှစ်ရာ66တခုနှစ်ကပြထန်းခဲ့တဲ့ဥပဒေတွေအသုံးပြုပြီးသတင်းသမားတွေចောင်းသားတွေနဲ့တခြားလူလက်စွာထုတ်ဖော်ပြောဆိုသူတွေကိုဖမ်းဆီးရေးယူတာမျိုးမဖြစ်သင့်ကြ
ne lu le swa su we khwin dwe go chop phya ya yauk ni de lu le tu ga byo ba de shin lu let de a sha tan RFA ya set let tan lwin ni ba de aku ro ne sia i mie ka ba si sin go thon lwin pe ba me myanmar nai ngan ma mo ya di kong twa de kha taba wa mo yi me ya do bi me ti chu de ta rwe ma ye rwin ye kan ga ye rwe go tong swae nai ni ba de da bi me kyin pi ne myan kle de ta ma taba wa tan ngwe go a yin ga lo shot zin ne me ya ro de atwe Temporal by Bila Mi Sayongo, Tommy Dwin, Lepate, Joseph Dwin, Jerry Melalo, Tita and Retika at Jango, Arafi Wendo to Dosan Santing at Timpia Tavareshe. Nizia Inyakawama, not only said Yenit, New Bangarega, the Kawano COVID 19 coronavirus, Yango, Yen Sanye, Sankunu, Nuyati Yau. Nui Piro, Murin, Kuro, Walla, Lukin, Trinchu, Pirane, Yadi, Sawin, Dang, Song Yadi, Wimarome, Yadi, Popyalo, Moto Yadi, Ma, Munere, Nea, Ne, Mumiare, Nea, Miabi, Me, Mokona, Ne, Dabawa, Muye, Yame, Aquinla, Ne, Dababi, Kabamaro, Lucia, Lizet, Lida, Tashine, Ye, Maya Jababu, Tashine, Yilemho, Yile, Lele Gugu, Maya, Ye, Midazuri, Yaya, Taiwan, Niha, Susan Music, Singer Ring, Yoma Trent Name, Nia Melo, Wolfish, and Ludajin, Sana, Kuni, Puega, Piovare. WHO Gaba Jama, Puene, UNICEF, Glatamaka, Clemia, Yamu, Puega, Menica, Topian, Saint Kazama, Lutan Natong, Meteha, Tommy, Tana, Mia Jabe, Ye Dread, Toka, Miani, Yare, Lu, Piovare. Ye that Tamane, Yellow, Tinsare, Dan Lucana, go, Dread, Yiga, Machima Pit, Luapare. အဲ့ရရောက်ပြီးတဲ့လူတယောက်ရဲ့ခန္ဓာကိုယ်တစ်ခုလုံးကိုရေကချော့ဆယ်ရာခိုင်နှုန်းနဲ့ဖွဲ့စည်းထားတယ်လို့ပညာရှင်တွေကပြောပါတယ်။တောက်တဲ့အခါတွေ့ရရေတောက်လို့မရပဲရေကြိုမှတောက်နိုင်ပြီးရေကောင်းရေတန်းလည်းဖြစ်ရပါမယ်။ဒါပေမဲ့မြန်မာနိုင်ငံနဲ့ပါတဲ့ခွာတဝန်းကလူသားနှစ်ထောင်ကျော်ဟာတောက်ရေတန်းမတောက်ရပါဘူး။ညချောင်းအင်းအိမ်ပေါ်များပြီးသဘာဝတန်ရန်စာတကျွဲဝါတဲ့မြန်မာနိ
ကျွန်တော်တို့ဘာမှပြလူတယောက်ကိုတနေ့ကိုကလာတောင်းကြောက်တိတုံးနေပါလေ။အဲဒီလိုတွေ့လို့ဆိုဘာကြီးရှိရဲ့လူရင်နဲ့တနေ့ကိုမြန်မာနိုင်ငံကြီးကိုအချိုးချတာ။အဲဒါကျွန်တော်တို့ဘာမှပြ
ရှိချနေအောင်ပါနဲ့ရှိတရားသတော်ကျွေးဝဲနေငါနမပါတော့ပါတယ်သူတော်ကျွန်တော်နေငါမိုးရဲမှာမိုးရွာတယ်ပြေကြရေချရဲရေရှားတဲ့နေငါမဟုတ်ပေမဲ့ရေစီမံခန့်ခွဲရေးစနစ်ကောင်းလူတယ်လို့ပြောပါတယ်ပြမြမိုးရဲ့ကျင်လက်မတရားနှစ်ဆယ်ရွာတဲ့ကရင်ပြည်နယ်ဟာရေမရှားပေမဲ့မြန်မာစုဖအံမြို့နယ်မြန်ကလေးဒေသဟာရေရှားပြီးမိုးရဲမှာရေတွေမဲပါတယ် မြန်မာတမရိုးပိုင်းအမ်ယူစီမြန်မာစီးပွားရေးကော်ပိုရေးရှင်းကမြန်ကလေးကြောင်မီသွေးသုံးဘီလက်မြေဆက်ရုံစီမံကိန်းလက်ပတ်တဲ့နေရာမှာကြုံနေရတာပါဘီလက်မြေဆက်ရုံနဲ့ပတ်သက်ပြီးကရင်ပြည်နယ်မှာရေမဲများအရှင်ခန်းစားကိုဗီဒီယိုကတစ်ဆင့်ဒီနှစ်အောက်တိုဘာ22ရက်ကထုတ်ပြန်ချိန်မှာဒီရေမဲတွေကြောင့်ဒေသတွင်းကြုံရတာတွေကိုကရင်မြေချောင်းများကွန်ရက်တာဝန်ကစောတာဘူးကပြောပြပါတယ်အဲ့ဒီရေနောက်ပို
ချင်းရှိတာတယ်အလောက်ဝန်းကျင်ရှိတဲ့အခါမှာကျွန်တော်အဲ့ဒီဒေတာမှာဘာတွေတွေ့ရလဲဆိုတော့အချို့ကုန်တွေအမျိုးသမီးဆိုလို့ရှိရင်အဲဟိုဘယ်လိုကောင်းလဲဟိုကုန်ပြတ်ကြတာမျိုးရှိတယ်အာပြီးတော့မှအဲ့ဒီအနည်းငယ်မှရှိရဲ့ဟိုဟိုအိမ်မွေးတဲ့အထရိတ်ဆန်ဖြစ်တဲ့ word တို့ပေါ့နော်အဲ့လိုမျိုးတွေတားပြတ်တားလျှော့တာရှိတယ်နဂိုရုံးကတော့သဘာဝတောင်မွေးနဲ့ဆက်ယုံလက်ပတ်နေရာက2018မှာကြောက်မီးသွေးနဲ့စတင်လက်ပတ်လာတာလည်းဖြစ်ပါတယ်။ MUC က1980ပြည့်နှစ်မှာတန်900ကျအမှတ်1ဘီလက်မျိုးဆက်ယုံနဲ့2000တခုမှာတန်4000ကျဘီလက်မျိုးဆက်ယုံလက်ပတ်ပါတယ်။အကျိုးဆက်အနေနဲ့ဒေသခံတွေရေကောင်းရေသရေကြီးရေသမရတော့ပါဘူး။ပြီးတော့မှအဲ့ရနဲ့2019မှာဒီစက်တင်ဘာပေါ့နော်စက်တင်ဘာအောက်တိုဘာမှာလိုရေတွေမဲလာတွေ့ရတယ်အဲ့ဒီမဲတဲ့ပထမဆုံးမဲလာပြီးဆိုတော့လည်းဒါအင်းနေမှာကျွန်တော်ဇီရောအင်းမှာစမဲတယ်မဲရတဲ့ပထမဆုံးဖြစ်လာတဲ့ပြဿနာကဒေတာခန့်ကြီးဟိုရေတောက်ရေအခက်ခဲအများကြီးဖြစ်လာတယ်ဒါဒေတာခန့်ကြီးဆိုဘယ်လိုတောက်ရေအခက်ခဲဖြစ်လာလဲဆိုတော့ကျွန်တော်တို့အဲ့ဒီတွင်မှာမတောက်ရတဲ့ခါကျသူများရေလာလှူရရှိရေလူရဲဟာကိုကျွန်တော်တို့လောင်ထားရတာရှိပြီးတော့အဲ့အချိန်ကကျွန်တော်မူးရအပြီးရှိဒီတဲ့ခါကျသူမူးရတဲ့ခါမှာရေတွေခံတွင်မှာတုံးဆွဲရတာရှိတယ်မြန်ကလေးပီလက်မျိုးဆက်ယုံနဲ့3ပိုင်အကွာကဒေါ်လာအင်းမှလည်းဒီနှစ်ဇူလိုင်လလယ်ပိုင်းကစပြီးရေတွေမဲလာပါတယ်။ဒီအတွက်ငါးဖက်လူငါနဲ့အသက်မွေးတဲ့လူတွေအခက်အခဲဖြစ်ရပါတယ်။ကြောင်မီးသွေးတွေကိုလည်းအမိုးကအောက်မှာစနစ်တကျမထားတဲ့အတွက်မိုးရွာတဲ့အခါမြေရောက်ထဲအဆိပ်ဝင်သွားပြန်ပါတယ်။ဒါကြောင့်လည်းရေတွေရေကန်ကရေတွေမဲလာတာပဲဖြစ်ပါတယ်။2015မှာသဘာဝတောင်မွေးတောင်မူးပြောင်းလဲလိုက်တဲ့အခါအရင်ကလိုလျှော်ဈေးနဲ့မရတော့ပဲအမှန်တကယ်ကြက်တဲ့အတိုင်းပေးဆောင်ရချိန်မှာဈေးသက်သာတဲ့ကြောင်မီးသွေးပဲလှည့်သုံးတဲ့အတွက်ဒေသခံတွေထိခိုက်ရတာပဲဖြစ်ပါလေရှင်ဒေါက်ဆန်ဆန်တင်တင်ပြခဲ့တာပါရှင်အခုတော့ကရင်နီတိုင်းရင်းသားဘာသာစီစဉ်ကိုကြည့်ရှုနားဆင်ပါအောင်ရှင်တရမ်းမပြုံးဖဲစီ MSD ဒီပေကရနေကွာတလာပြီး IFA ကွေးနေဟောဖာလာငွေပရီနိုပတိလနာရိခေတနာကူခီပရိစောနီဘီလကီယူနီကလေနာကရကေမွာကူနေခဲမေရနာတပြဆဲနေပရဲအရိခေတနာနေဖာလာတဲဆေပူတခမိုင်ဆဲနီမြာရနာတဆောနာဆဆောတရီချာချူကုညာနေတခမိုင်ဆဲနီဒူနာမြာရဆဆောတရီချာနေပရဲဒီနေ့ဆိုဟိုတတော်ပဲဟိုအခက်ခဲရောက်ကြတယ်လို့ပြောဖို့ကျွန်တော်တို့ဖလာတောင်သူတွေကဖလာကိုအကုအထာဘုရမမိသစုစာယုံနေရေကိုဖာထင်းနေရတယ်လေဒါပေမဲ့ဒီတနေ့ဆိုရင်ဖလာစီမရှိတော့ဟိုတောင်သူတွေတော့အခက်ခဲရောက်နေတာပေါ့ခလျက်ကူပြနေတဲ့ကေယဘာနီဖလာနေတငင်းမှာဂျင်းနေသူတွေညာရီတဲ့ရောငရဖလာငူပြူတိုခူခီလေးရတဲ့ကေညင်းပြန့်စဲညာကျော်မနာရောပေရဖူတီဟီအဲ့ဒကီဤသောနီဖလာမောနူအဲလဒဒေရောငါချိုချဖူးရည်နူပရိပရိဖလာတိဥပတုဟင်းဒဖူးနူပရေဝေရမရမမလာလေအဲ့လိုမျိုးနဲ့ဒါမှသူများတော့မဝယ်တော့အချိန်နဲ့သူများဝယ်လေသူမဟုတ်ရချော့မရမင်းလေချော့အဲ့ဒါညာချူရချော့မဝယ်မယ်လေသူပြောတာလာဝယ်မယ်လေသူပြောတယ်ခုငယ်ရတနာနဲ့တလီတဲ့ခူခီဖာလာမော့ဆက်တီပတိနူပရေပရေရန်ဘူဟင်းနီဖူနူကစ်တီပတိခူခီဤသောတာနီဘွတ်တူတောတင်စောနီကလောဒီဖာလာမော့နမအဝေအဲ့တေရောခုငယ်ချိုချာဘူးအငွေပရီယိုတိုနူပရေရန်ဘူတီဟီအငီးအပြဆဲညာကျော်ခုငယ်ဆွေခဲလေးလေးအိုကုလုဘာငီးနူပရေဆူလိုင်အီနီဒူနာ
พลังงานเคน่าฮือเคนือเอาให้นี่ผู้หนือเปรย์ทีนี้ก็รอแต่แกรอดเลยแค่เชื่อกูไปจ้องสูจนรู้ปุ่มไม่สูแล้วจนรู้มันเดาข่ายเอาเลยมาพี่เลยสูลำพังจะตีเลยไม่ชิวอ่ะการไม่ใช่เช่นอะไรจนรู้ดีล้างจมเนี่ยการไปจนรู้ปุ่มไหนปุ่นนั้นเปรย์ใช้ปรีเดอร์ต้องดีกี้ยังปรีนี่เป็ดดีพาลาดเดอร์คงยากอีกนานเลยคุยแต่ซื้อคุกี้และเจอเลขการเงินเหนือความยาวตัวรอพลังงูปลิวตัวชิวเป็นเรียบพูดได้เห็นแค่ไม่ได้น่าจะพิจารณาเปรย์พิจารณาเมื่อคุกเลือดสอนนี่พลังได้เห็นมาบีผู้สวีมือเป็นเด็กกินนะผู้สวีมือหมดชีคเลือดกินเปรย์โอ้ยน่าวีเดอร์ผู้สวีมือเป็นเด็กกินหัวยันต์ตบล้อจึงกูบีอาดอนเนอร์ผู้ประพฤติอันนี้นะรูปยาเจติดยาคุดีเจอเธอปฏิเอคุกี้ดอกกุเตอร์ทัดทุ่งเนื้อตานอดูเนื้อเปรย์ดอกกุผู้เรียนนี่ผู้เนื้อเปรย์เล่มีโปรเธอเจอการยาตุซิลิมิโอตุแต่ช่วยฮิโอตุดอกกุผู้เรียนยาสืดนาเปรย์เริ่มมีโจนี่เป้ตั้งมือติดแต่เดือเลี้ยโจนี่ปัจเจลีแหลงีแต่เห็นเนื้อเปรย์อะไรกุเสลล์ล้อเนี่ยราชแต่ชีเรกุเสลล์ล้อชี้ยามาแค่ชีเรเนี่ยราลักชีนี่แรกกุเสลล์ล้อตุยงูโลชีนังเนี่ยอะไรแค่ตานาเนื้อนี่เบดีกลียนาซิลิมิเดือรอคงยากเสือเคลิจการนิกลานือระยะปาตุซิลิมีเนือตะเลมาเฮียแปลนเยหือเตอหือเนือเปรแต่เพิ่มมาเปี้ยแกดีตะเลกูผู้เนือรอปยาเซญญาจอให้นี่ผู้เนือเปรลาจารอจนรอโหยาปียาลาวะเนาะโหยาปียาลาลุทารารอติมีเนติติวะเว4 5นี่6นี่บ่ดาแมคุจิติเวเปียดารอติเสียๆมารอและติระตะเวลุรอและติปยาทาเรดีอคุอเนลิปาติงานเนี่ยถุ้ยมาบ่เนาะเดี๋ยวติปยาธารธรรมะคุณลลเสปามาลุบไปไหนไปติงานเนี่ยถุ้ยมาบ่เนาะลิเดียตะลินีคือดอกกูติปยาตะเซเนี่ยงีปลุปรปัญญานี่นาตะดากูติหิยาลิเตปติรญาณากูยาเตปรติหิผู้เนกูชีตะมีตุรยาตะลิยาตุดอกกูพุทธเนผู้เนเปรกิปลุปรปัญญานี่นาตะดากูติหิยาติจีมะเฮมายาฉะลิเบกคือดอกกูติปยาตะเซเนชิวญาสึกเคเนลิเดียตะลินีคืออขวายาวตุกูชีอปยาเซอุญาจ้องตะกูตระอุสายีนี่ผู้เนเปรဒီအမကြည့်ရက်ခက်ခဲကိုတို့ကိုရှိလေးလာမလာလို့ရှိရင်တော့တည်ပြလို့ရတာပေါ့အခုကတို့ကိုဟိုးစာပေါ်တော့ဒီကျွန်တော်ရွာအထိဟိုးစာလိုအပ်တဲ့လာပါချက်တရေတို့ပညာရေးချမှာရေးပေါ်တော့တို့လာပြီးတော့မှကိုရှိပြီးတဲ့မပေးတဲ့အတွက်ကြောင့်ကျွန်တော်လည်းအခုဒီဒီပေါ်တော့ဒီလာပါချက်တရေကိုပညာရေးရောချမှာရောအခက်ခဲတွေလည်းကြုံရပါတယ်ကျွန်မမိဘရဲ့ဒေါကုနေဟီကူအိုဒီတဇေနာညရှိချူပနိအိုဒီအဇေဆဆွားဖူနေပြဲကျော်လီဟိုဖူအပရတဇဲလေလေကျိုးဘဲလီလေအညီကျော်လီဟိုရိုအိုဒူဆိုရိုချူအလဘတ်တိုကျော်လီဟိုတလာလေးကိုနိခလီကပြအညီနေဒေါ်ကူဖူတေဟီအစောချာနီဒီဘရနာအနေနေဘရဲဘီယာဒေါ်မာအိုဒိုဆိုလိုခူခီအဘရဲတူယာယီနိခူကလဲနေဘရဲရူလစ်ကာကနဲအညီနေအစောနီဒီဖာလာချူအစဲချီနီဒီနေဘရဲဟီပြန်ဖူတေဟီမာရူလစ်ကာကနဲအညီနေတချူဒေကီကလောရောချင်မီရင်တဲမီနေဘရဲတဲရူဒူပရတန်နေဒူမီချိုဘဲကူဒေါကူတပြတဆေနာအိုဖူဟိဘဲညိုင်ဒီရီနီပေကူဒေါကူပူဒီနူပရဲအဲဟိနီပူနူပရဲအနာနီညေချေတမျိုးချာပွဲမှာတန်တလီမီနီဒူဘီနိုဝင်ဘာလက်တျိုတဲအခဲနူပါချူပတန်နေဒူနရီချန်နီကဒီဟီအမမေလဘာနီပေကူဒီပလဖူဒီဟဲတဲလိုဘဲပါရဲတရူထာချူချောင်းတန်နုလဲဘီဘီယန်ဒေါကူအတဲလိုဘဲနူမီချိုဖဲချာပဲနူပါရဲနူဒေါကူပူဒီဟီပေါ်မြဆူဒူနူပရဲကရင်နေတိုင်းသားဘာသာစီစဉ်ကိုတင်ဆက်ခဲ့တာပါဒီကနေ့နဲ့ပဲ RFA ရဲ့ဒီကနေ့မနေ့ခင်းတန်လွင့်စီစဉ်ကိုလည်းရနာခွင့်ပြုပါရှင်ဒီနေ့မနေ့စီစဉ်ကိုစီစဉ်မှုကျမခင်ခင်ဤနဲ့တူ RFA ဝိုင်းတော်သူဝိုင်းတော်သားတွေကပူးပေါင်းတင်ဆက်ခဲ့တာဖြစ်ပါတယ် RFA ကိုကြည့်ရှုနားဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်တောတက်ရှင်တွေအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်You have been listening to Radio Free Asia. This is Radio Free Asia.